အားလုံးပဲမင်္ဂလာပါ။အာကျွန်တော်ကတော့ဟန်ရင်းဦးဖြစ်ပါတယ်။အာကျွန်တော်ပုံမှန်ဒီ Navy နဲ့ပတ်သက်ပြီးတော့ဒီပေါ့အထူးသဖြင့်ဒီ US Navy နဲ့ပတ်သက်တဲ့ဗီဒီယိုတွေလုပ်တယ်ပေါ့နော်။အာတကယ်လို့ကျွန်တော်ဗီဒီယိုမကြည့်ဘူး။အခုမှအာပထမဆုံးကြည့်တဲ့လူအနေနဲ့အာအတွက်ပေါ့နော်။ကျွန်တော် self introduction အရင်လုပ်လိုက်ပါမယ်ပေါ့နော်။အဲ့ဒါကတော့ကျွန်တော်စနော်ပြောလို့ကျွန်တော်နာမည်ကဟန်ရင်းဦး။ကျွန်တော်လည်းရှိအာအမေရိကန်ရေးတက်ပေါ့နော် US Navy မှာတာဝန်ထမ်းဆောင်နေတယ်အာအခုဆိုရင်ဘယ်လောက်ရှိလဲဆိုရင်6နှစ်ကျော်ပြီပေါ့နော် US Navy မှာတာဝန်ထမ်းဆောင်တာဆိုရင်6နှစ်ကျော်ပြီအခုလည်းရှိတော့ဒီကယ်လီဖိုးနီးယားပြည်နယ်မှာရှိတဲ့ San Diego မြို့မှာတာဝန်ကြတယ်ပေါ့နော်အာ Navy Caribbean နဲ့အလုပ်နဲ့ပတ်သက်နေတော့ကျွန်တော်ရဲ့အလုပ်ကလက်ရှိ Logistics Specialist ဘယ်လိုဒီ Sub ဘယ်လိုမလဲဒီ Supply နဲ့ပတ်သက်တဲ့ဟာပေါ့နော်ဒီ PC အာထောက်ပံ့တဲ့ဟာမျိုးပေါ့နော်အာမြန်မာလိုပြောရင်အဲ့ဒါနဲ့ပတ်သက်တဲ့အလုပ်ပေါ့နော်အဲ့ဒါကိုအတိကျွန်တော်အဓိကလုပ်တယ်ဘကုလက်ရှိယာတို့ကတော့ E6 ပေါ့နော် First Class Petty Officer ယာတို့နဲ့အဲ့တော့ကျွန်တော်ပထမဆုံး duty station ကတော့ Virginia မှာရှိတဲ့ North Fort မြန်မာတာဝန်ကြတယ်ဒီမှာကျွန်တော်၄နှစ်ခွဲအာတာဝန်ထမ်းဆောင်တယ်ပြီးတော့ကျွန်တော်ဒီဂျပန်မှာနောက်ထပ်၃နှစ်တာဝန်ထမ်းဆောင်တယ်အခုလက်ရှိတော့အဲ့ဂျပန်နေပြောင်းလာတာ2022ကို2023ဘိုင်းနှစ်ဆက်မှာကျွန်တော်ပြောင်းလာတယ်အခုလက်ရှိတော့ကျွန်တော်ဒီကယ်လီဖိုးနီးယားပြည်နယ်ဒီဆန်ဒီယေဂိုမြို့မှာတာဝန်ကြတယ်ပေါ့နော်โอเคကျွန်တော်အဲ့တော့ဒီနေ့ပြောမယ့်ခေါင်းစဉ်ပေါ့နော်ဒါကျွန်တော်ဒီ introduction ပြီးသွားတဲ့အခါမှာကျွန်တော်ဒီနေ့ပြောမယ့်ခေါင်းစဉ်ကဘာလဲဆိုတော့ကျွန်တော်ဒီ American စစ်တပ်အလုပ်နဲ့သူ့ရဲ့ဟိုဘယ်လိုမလဲပင်စင်ခံစား권ပေါ့နော်မြန်မာလိုပြောရင်သူ့ရဲ့ retirement အကြောင်းကျွန်တော်ပြောမှာအဲ့တော့ retirement ဆိုတော့ဘယ်လိုမျိုးလဲဘယ်လိုပင်စင်ခံစား권ရှိတယ်ဘယ်လိုအငြိမ်းစားယူပြီးတော့ဆိုရင်ဘယ်လိုဘာတွေရတယ်ပေါ့နော်ဘယ်လိုသူ့ရဲ့ set နဲ့ပေါ့နော် system ကဘယ်လိုမျိုးလဲဆိုတော့ကျွန်တော်အဲ့ဒါမျိုးဒီနေ့ပြောမှာ Okay အဲ့တော့ဒီ US အခုဘယ်လိုရောမလဲ US military ပေါ့နော် US military ရဲ့သူ့ရဲ့ဒီအာဘယ်လိုရောမလဲကျွန်တော်ဆို Navy ဆိုတော့ကျွန်တော် Navy ကိုပဲအဓိကဦးတည်ပြီးပြောမှာပေါ့နော်ရဲ့သူ့ရဲ့ဒီပင်စင်ဟောက်ကိုမပြောခင်မှာပေါ့နော်ကျွန်တော်တို့တော်တော်များများအပြင်တော့ဒီအထူးသဖြင့်မြန်မာနိုင်ငံလာပဲလူပဲဖြစ်ဖြစ် generally ပေါ့နော်လူတော်တော်များက retirement အတွက်ပတ်စံစုတယ်စောင်းတယ်လို့ပြောတဲ့အခါကြလို့ရှိရင်ဟိုဘယ်လိုရောမလဲအထူးသဖြင့်အသက်20ကနေ30ကျော်ပတ်ချလဲလူတွေဆိုရင်ဒါတွေကကိုယ်နဲ့မဆိုင်ဘူးလို့ယူဆကြတယ်ဒီမှာကျွန်တော်လည်းအရင်ကအဲ့လိုမျိုးပဲအာ retire ဆိုတော့ဘာလို့မလဲအများကြီးပေါ့နော်ဝေးလို့နေတယ်ဆိုပြီးတော့ဟိုတိတ်ကိုယ်နဲ့မဆိုင်တဲ့လူမျိုးပဲအဲ့လိုမျိုးပဲတွေးခဲ့တယ်အဲ့တော့ retirement အတွက်ငါကအလုပ်တွေရလုံးအောင်မှာဟိုမျိုးအလုပ်တစ်ဖြစ်ကျွန်တော်တို့ဒီ20နဲ့30ကျော်ပတ်ချလဲတွေ့ရငါအလုပ်တွေရလို့ဘာမှမ retire အတွက်ကစူးစီးဖို့အစောပါသေးတယ်ဆိုပြီးတော့ကျွန်တော်တို့တွေးကြတယ်ဟုတ်ပြီနော်အဲ့တော့အဲ့လိုမျိုးတွေးတဲ့ခါကျတော့အခုဒီမှာကျွန်တော်ကဒီ US Navy အကြောင်း American စစ်တပ်ကအလုပ်တွေအကြောင်းပြောတဲ့ခါကျလို့ရှိရင်သူက okay အာလုံးတက်ပြည့်လို့အလုံးနားတဲ့ခါကြလို့ဆင်ပင်စင်ရတယ်လို့ပြောရင်တောင်းတောင်းရုံကသိပ်ပြီးတော့အတူတပြည့်လို့လူငယ်ပိုင်းပေါ့နော်အတူတပြည့်လူငယ်ပိုင်းမိသားစုမရှိဘူးအိမ်တော်မရှိတဲ့လူတွေပါရသိပ်ပြီးတော့ဟိုဒါကိုဟိုဘယ်လိုမလဲဒါဟိုဘယ်လိုမလဲအရင်အရေးကြီးတယ်လို့တစ်ခါကြိုက်မှခံစားရဟုတ်နော်ဟိုငယ်ရလဲပါတာပေါ့လေဟုတ်နော်ဘာလို့ဆိုတော့သူတို့ကဟိုသူတို့ကအခွင့်အရေးတွေကအခွင့်အလန်းတွေရောအခွင့်အရေးတွေကဟိုပုံမှန်အသက်ကြီးတဲ့ဥမာကျွန်တော်တို့လိုမျိုး30ကျော်40ကျွန်တော်ဆိုရင်31မှာ Navy join တာဟိုအာအဲ့လိုမျိုး35ဟိုမျိုး mid 30s 40s ပဲချားလေလူတွေတော့တော့ထက်ဆိုင်သူတို့အခွင့်အရေးအများကြီးရှိတယ်ဟုတ်ပြီနော်အဲ့တော့ဟိုဘယ်လိုမလဲဒါဒီလိုပဲတွေးတက်ကြတယ်ပေါ့နော်ဒါပေမဲ့အိမ်မှာကျွန်တော်ကတခုပြောချင်တာကဒီ American စစ်တပ်ကအလုပ်ဒီဟိုကစစ်ထဲကိုဝင်လာပြီဟိုသူရပင်စင်ခွင့်ဟိုဘယ်လိုမလဲကျွန်တော်တို့ဒီ US မှာအခုလက်ရှိအလုပ်တွေတဲ့ဟုတ်ပြီနော် public အလုပ်ဟိုဘယ်လိုမလဲ government အလုပ် public ဒီ city အလုပ်ပေါ့နော် public sector အလုပ်ပြီးသွားလို့ရှိရင် private sector ဒီ civilian ဒီ corporation တွေမှာလုပ်တဲ့ရှိလို့အလုပ်တွေဟုတ်ပြီနော်အလုပ်တွေထဲမှာမှဟိုရှာရှာပါပါပေါ့နော်ဟိုဘယ်လိုပင်စင်ခံစား권ပေးတာဟုတ်ပြီနော်ဆိုတဲ့အလုပ်မျိုးပင်စင်ခံစား권ဆိုတော့ကလုံးသက်ပြည့်တော့လုံးသက်က220အနည်းဆုံးတော့လုံးသက်ပြည့်ပင်စင်က220တောင်းရင်ထမ်းရအောင်နော်220ပြည့်လုံးသက်ပြည့်အဲ့ရနေပြီးတော့ဟုတ်ပြီနော်ကိုသေးတဲ့အထိဟုတ်ပြီနော်သေးတဲ့အထိသူကပင်စင်လာတာပြည့်တယ်ပြင်ကိုရဲ့ medical ကိုလည်းကပါဖြစ်တယ်ဟုတ်နော် medical ကကိုတယောက်တည်းနေမဟုတ်ဘူးကိုရဲ့ spouse ပေါ့နော်ကိုရဲ့ spouse ကိုလည်းကပါဖြစ်အ
အဲ့ဒီအကယ်လို့ကိုပင်စင်သွားတဲ့အချိန်မှာကို့မှာကလေးတွေရှိသေးတယ်ဆိုရင်လည်းကလေးတွေကိုလည်းပဲသူကသူ့ရဲ့ medical ကပါဖြစ်တယ်။ဟောညောဒါပေမဲ့ကလေးတွေအသက်21ကျော်သွားတယ်ဆိုရင်တော့ medical ကတော့ကပါမဖြစ်တော့ဘူး။ဒါပေမဲ့ကိုနဲ့ကိုရဲ့ spouse ကိုရဲ့အမျိုးသမီးတော်၎င်းကိုရဲ့အမျိုးသားတော်၎င်းကစစ်တဲ့ time စစ်တဲ့ရဲ့ retire အနေနဲ့ဆိုရင်နှစ်ယောက်စလုံးအတွက် medical ကကပါ medical benefit ပါထပ်ဆက်ပြီးတော့ရတယ်ပေါ့နော်။အဲ့တော့ VA hospital သွားတာတွေပါတော့သုံးလို့ရတယ်။ဟောညောအဲ့တော့ဒါလည်းတစ်ခုထည့်ပြီးတော့စဉ်းစားအဲ့တော့ဒီမှာသူ့ရဲ့ဟာတွေကိုကျွန်တော်တည်းတည်းဟိုဘယ်လိုမလဲဘယ်လိုဟာမျိုးဘယ်လို retirement မျိုးဘယ်လိုမျိုးစုတယ်ပါညာကိုမပြောခင်မှာကျွန်တော်ဒီ military ကိုဝင်တဲ့ဒီအထူးသဖြင့်ဒီ US မှာပေါ့နော်ရှိတဲ့လူတွေရဲ့သူတို့ရဲ့ typical style ကိုကျွန်တော်အရင်ရှင်းပြအောင်နော်ဒီမှာကစစ်တပ်ကိုဝင်တဲ့ဆိုရင်ဒီမှာ enlisted ပေါ့နော်ကျွန်တော်တို့မျိုးဒီဟိုဘယ်လိုမလဲအရာရှိမဟုတ်တဲ့တပ်သားပိုင်းကနေဝင်နေဆိုရင်သူတို့ကဒီမှာက high school ပြီးတဲ့အချိန်မှာဝင်ကြhigh school ပြီးသွားတဲ့ချိန်မှာတချို့က college မသွားခြင်းဘူး college မသွားရင်တော့စစ်ထဲဝင်ကြတယ်ဒါမဲ့တချို့ကလည်း high school ပြီးသွားတဲ့ချိန်မှာ college မသွားခြင်းဘူးဒါမဲ့ college ဖို့ကြအောင်ဆိုပြီးတော့စစ်ထဲဝင်ကြတယ်ဟုတ်ပြီဘလို့နည်းနည်းပဲသူတို့အိမ်မှာသူတို့ဒီအကြမ်းချင်း16ကနေအသက်20အတွင်းမှာအသက်20ပတ်ချလဲမှာစစ်ထဲဝင်တယ်ဒါမဲ့တော့တကယ်လို့အသက်20မှာစစ်ထဲဝင်နေဆိုပါဆိုဟုတ်ပြီနော်ဥပမာပြရနော်သူအိမ်မှာလို့မနော်လူတစ်ယောက်ကအသက်20မှာစစ်ထဲဝင်လိုက်တယ်အိမ်မှာသူကစစ်ထဲမှာဝင်နေတဲ့လောက်တက်ဆိုတော့နှစ်20စစ်မှုထမ်းအဲ့ဒါနဲ့သူကအသက်20မှာအလုပ်လုပ်အဲစစ်ထဲဝင်နေဟိုလိုလုပ်တယ်သူအပုံမှန်လေးသူလုပ်နေရပေါ့နော်သူအဲ့ဒါနဲ့ E1 ကနေသူစတယ် E1 E2 E3 ဟုတ်ပြီနော် enlisted E1 E2 E3 ဟုတ်ကျွန်တော်လိုမျိုး E6 တွေပါဖြစ်လာတယ် first class petty officer ဖြစ်တယ်နောက်ဆုံးသူနင်းနေလောက်တက်ပြည်လို့နင်းနေလောက်တက်ဟုတ်လားပြည်လို့ပင်စင်ယူတဲ့ခါကျတော့သူက E7 ပေါ့နော်ကျွန်တော် Navy မှာဆိုရင်တော့ chief အနေနဲ့ chief petty officer အနေနဲ့သူကဟိုပြောမယ်ပင်စင်ယူတယ်ပေါ့တကယ်လို့တကယ်လို့မရင်းမှာဆိုရင်တော့တာကဂန်နီပေါ့နော်ဂန်နီဆာဂျင်အာကျွန်တော်ရှင်တယ်အာမီမှာတော့အာမီမှာကစတက်ဆာဂျင်နဲ့မာစတာဆာဂျင်နာမသိအဲ့လိုမျိုးခေါ်တယ်အခေါ်ဝါတော့ပြောင်းတယ်ဒါပေမဲ့ E7 ပေါ့နော် E7 အနေနဲ့သူကပင်စင်ယူတယ်လောက်တက်20ပြည့်လို့ဒါပေမဲ့သူကဟို20ထဲတော့နေလို့ရလားဆိုရင်နေတယ်နေလို့ရတယ်လောက်တက်20 25နှစ်အများဆုံးကျွန်တော်သိတဲ့လောက်ကနှစ်30ထိနေလို့ရတယ်ဟုတ်ပြီနော်အဲ့ဒါဆိုရင်တော့ကျွန်တော် Navy မှာဆိုရင် Master Chief Petty Officer ဆို Navy ဘာနာဒါမှမဝင်လဲအဲ့လိုမျိုး Force Master Chief တို့အဲ့လိုမျိုးလိုက်သူတို့ဆက်ပြီးတော့သွားလို့ရတယ်ဟုတ်ပြီနော်အာ okay အဲ့ဒါနဲ့အဲ့ဒီမိနေကိုကိုရီးယားနှစ်20ပဲလောက်တယ်နှစ်20မှာ E7 ဟုတ်ပြီနော် Chief Petty Officer တယောက်အနေနဲ့အာဘယ်လိုပြောမလဲဒီအနားယူပဲပေါ့နော်ပင်စင်ယူလိုက်အဲ့ဒီအချိန်မှာသူရဲ့အသက်20ကနေပြီးတော့ဝင်လာတယ်အသက်40မှာသူပင်စင်ယူပင်စင်ယူလာသည်အလုတ်ကနေဟိုစစ်တပ်အလုတ်ကနားလိုက်တာပဲရှိတယ်ဟိုပင်စင်ယူရဲဆိုပြီးတော့ကျွန်တော်တို့မြန်မာနိုင်ငံမှာသူဟာပင်စင်ယူရင်ကအသက်ကြီးတော့အလုတ်မလုတ်တော့ဘူးလားအဲ့လိုအဲ့ဒီသဘောမျိုးသူတို့ကပြောတာမဟုတ်ပင်စင်ယူရဒီအလုတ်တစ်ခုကနေသူနားသွားတယ်အလုတ်တန်းနဲ့20ပြည့်လို့ပင်စင်တဲ့ခါမှာသူကဘာအနေနဲ့ပင်စင်လာတာဘာရလဲဆိုရင်သူအဲ့ဒီနောက်ဆုံးရခဲ့တဲ့လစာရဲ့ဟုတ်ပြီနော် 40 to 50% ဟိုနောက်ဆုံးရခဲ့တဲ့ basic pay ပေါ့နော်ကျွန်တော်တခြား benefit တွေတော့မရတော့ဘူး basic pay ရဲ့ 40 to 50% ရတယ်ဟုတ်ပြီနော် plusအဲ့တော့အိမ်မှာကိုက20လောက်အလုပ်လာခဲ့တဲ့အတွက်ကြောင့်ကိုရဲ့ physically ကကျန်းမာရေးမကောင်းတော့ဘူး။ဟိုဟိုကဟိုပြောမယ်ခါးနာတယ်ဟိုကဖြစ်တယ်ဒီကဖြစ်တယ်ဆိုတော့အဲ့လိုမျိုးဟိုစက်တက်ထမတာဝန်ထမ်းဆောင်နေနေကျန်းမာရေးအဲ့လိုမျိုးတွေဖြစ်လာတဲ့ခါကျတော့ရှိသူကဘာပေးသေးလဲဆိုရင် disability benefit ပေးဟုတ်ပြီနော်။အဲ့တော့ disability benefit ဆိုတာလည်းတလောက်ဘလောက်ဆိုရသတ်မှတ်ပြရဟိုသူရဲ့ရာဂိုင်းလုံးနဲ့တော့ဟုတ်နော်။အဲ့ဘလောက်ရာဂိုင်းလုံးနဲ့ 50% လား 80% လား 100% လားဆိုပြီးတော့ဟုတ်ပြီနော်။အဲ့တော့အကြမ်းမြင့်ကကျွန်တော်ဆိုရင်အခုလက်ရှိကျွန်တော် E6 လောက်တဲ့9နှစ်အထက်ကဟောနော်ကျွန်တော်ရဲ့ basic pay ကတစ်လောက်4000နဲ့အစိတ်လောက်နေဟောနော်4000အစိတ်လောက် 4050 လောက်နေရဟုတ်ပြီနော်အဲ့တော့ E7 ဆိုရင်မရဘူးဆိုရင်20ဆိုရင်မရဘူးဆိုရင်သူရဲ့ basic pay အခုချိန်မှာရှိကျွန်တော်ချင်တယ်6000 6500လောက်ရှိဟုတ်ပြီနော်6000ပဲဆိုပါဆိုဟုတ်ပြီနော်ဒါပေမဲ့6000ပဲဆိုဟုတ်ပြီအဲ့မှာသူကအဲ့တော့သူရဲ့ဒီ pay စင်သားစာကတဝက်3000ရဟုတ်မလားတော့အဲ့တော့သူဒီ20ပြားသူရဲ့ပေးစင်နာစာဒီတလောက်3000ရအဲ့တလောက်3000ဒီအဲ့သူအသက်40ရနေပြီးတော့သူသေးတဲ့အထိမသေးမချင်းရအောင်ဟုတ်ပြီနော်ပြီးရတဲ့ခါမှာဆက်တော့ကျွန်တော်ပြော disability သူလိုက်မှာ disability ကနောက်ထပ်ဘယ်လောက်ရလဲဆို2000လောက်ရဆိုပါဆိုဟုတ်မလား2000လောက်ရအကြမ်းကြီးအဲ့တော့ဆက်တော့တလောက်ပေးစင်နာစာ3000 disability က2000တလောက်5000သူဒီမသေးမချင်းရဒါအပြင်ကျမ်းမာရေးကိစ္စပါညာပြီးကသူအစည်းကမ်းတွေပါကြီးရတယ်ကပါဖြစ်တယ်အဲ့ဒီအသက်20အသက်40မှာသူကစစ်တပ်မှာဟိုရတရသွားလိုက်တယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့သူကစစ်တပ်ကအနားယူပြီးတော့သူကပါလို့လဲဆိုဒီ base ထဲမှာပဲ navy ထဲမှာပဲသူက civilian တာမန်လူအတယောက်အနေနဲ့ပြန်လုပ်တယ်
ဟုတ်ပြီနော်ဆိုတော့တော့အထူးသဖြင့်အဲ့လိုမျိုး e-seven နဲ့ above တွေပါလဲဆိုတော့တို့ရဲ့ဒီမှာကျွန်တော်အခုပုံမှန်ညမှာမြင်ဘူးတာတွေဆိုရင်ဒီစပွဲကနေဟိုဘက်စပွဲကိုပြောင်းသွားတာဒါပဲ uniform မဟုတ်တော့ဘူးအပြင်အညီနဲ့အလုပ်လာတာဒါပဲဒီစပွဲကနေဟိုဘက်စပွဲကိုပြောင်းသွားတာလုံနေတဲ့သဘောတရားအလုပ်ကလည်းသဘောတရားချင်းအတူတူပဲဟုတ်ပြီနော်တော်တော်များများအလိုမျိုးအဲ့တော့ဆိုတော့စစ်တပ်ကထွက်တယ် retire တယောက်အနေနဲ့ဒီစစ်တပ်ထံမှာပြန်လုလို့ပို့ပြအရန်ရွယ်ဘာမှအရန်မခတ်ဘူးဟုတ်မလားအဲ့တော့ဘာလို့လဲဆိုတော့သူကအဲ့ချိန်မှာအသက်40မှာပင်စင်တစ်ခုရအဲ့မှာနောက်တဲ့အလုပ်တစ်ခုပြန်သွားလုပ်တယ်ဒါမှကွာအစိုးရလို့မလုပ်ချင်တော့လို့ကိုယ့်အကူဒီမှာလုပ်ချင်နေရ retire တယောက်အနေနဲ့ဟုတ်တယ်နော်ကိုယ့်ရဲ့ဒီ specialized fee မှာအထူးသဖြင့်မှာကျွန်တော်တို့လိုမျိုး supply ပဲဖြစ်ဖြစ် logistic ဘိုင်းပဲဖြစ်ဖြစ် engineering ဘိုင်းပဲဖြစ်ဖြစ်ဥမာကျွန်တော်ဆင်းတဲ့ဒီ engineering machine mate ဆိုပါလို့ဆိုရင်မှာတကယ်လို့သူက diesel generator ဘိုင်းနဲ့ join ချင်တဲ့ဒီ technician တွေပါဆိုရင်ဥမာဟိုဘယ်လိုပြောမလဲဒီတင်မောနဲ့ပတ်သက်တဲ့ company မှာ A စစ်ပြန်လို့ရတယ်မှာ BA ရှေ့ကမှာလုပ်လို့ရမယ် general dynamic ကိုသွားလို့ရမယ်ကြည့်ရမှာအဲ့လိုအဆုံရှိတယ်ဒါအမှန်လည်းကိုက aviation electronic ဘိုင်းဆိုရင်လည်းပဲအော်ဘယ်လိုမလဲဒီအာဘိုးရင်တို့ကြည့်ရမှာအဲ့လိုမျိုးဒီအာကျွန်တော်အဒီဘယ်လိုမလဲ fighter jet တွေထုတ်တဲ့ rating on လာအဲ့လိုမျိုးကုမ္ပဏီတွေမှာပြန်လုပ်ချင်လည်းရဟုတ်မနော်အာခါကြိုက်တောင်းဒါသဘောပြောပြ Okay အဲ့တော့ကျွန်တော်ဆက်တော့ပြန်ပြောမနော်အသက်40မှာအနာယူတယ်ပြီးအလုပ်တစ်ခုပြန်လုပ်တယ်Yes, government အလုပ်ပဲလုပ်တယ်ဆိုပါဆိုအဲ့မှာ government အလုပ်ကိုအသက်40နှစ်ကနေပြန်လုပ်တဲ့အခါမှာအဲ့ government အလုပ်မှာလည်းလုပ်နေတဲ့အချိန်မှာအလုပ်လားစားလဲရအောင်မယ်ဆိုတော့ပြောတယ်ပင်စင်လားစားလဲရှိနေအောင်မယ်အပြင် disability လည်းရှိ Okay အဲ့မှာပဲ तू ကလုပ်နေနေဟိုဟိုလိုလိုဘယ်လိုမယ်ပုံမှန်လေးပဲလုပ်နေတယ်လုပ်နေနေအဲ့မှာနောက်ထပ်နှစ်20ကြာသွားတယ်ဟုတ်ပြီနော်ခရီးဝိုင်းသွားလို့ရ live ဝင်ကြတာကျွန်တော်ဒီအချမ်းမြုံပြပြတာဟုတ်ပြီနော်အဲ့နှစ်20ကြာအသက်60ပြည့်သွားတယ်ဒါကြောင့်ဆယ်လေးပြည်လေးပြီးရောအဲ့ကျမှသူလုံးလုံးအနာယူလိုက်တယ်အဲ့ခါကျတော့သူမှပင်စင်ကနှစ်ခါနှစ်ခုရှိတယ်ဟုတ်နော်စစ်တပ်ကရတဲ့ပင်စင်နဲ့နောက်ထပ်ဟိုရိုးရိုးသားမဲ့ civilian life မှာလုပ်တဲ့အလုပ်ကလုပ်တဲ့ပင်စင်ဟုတ်နော်နှစ်ခုရတယ်ဒါကြတော့ private company မှာလုပ်ရင်တော့ပင်စင်ရမရကျွန်တော်တော့မပြောတော့ဘူးကျွန်တော်ဒီတော့ကတော့ private company တိုင်းရတော့ပင်စင်အဲ့လိုမျိုးပင်စင်ဆိုပြီးတော့မပေးဘူးဟုတ်ပြီနော်အဲ့အိမ်မှာအစိုးရအလုပ်ပဲလုပ်တယ်ဆိုရင်တော့အိမ်မှာသူစဉ်းစားကြည့်အသက်60မှာသူမှာပင်စင်သားသာနှစ်ခုရှိတယ်တခြားဆူတာဆောင်းတာတွေရှိတယ်ဟုတ်မလားအဲ့တော့ကျွန်တော်တီအိုဒီကိုပြပြအခုလက်ရှိကျွန်တော်ဆိုရင်အခုမကြာခင်မှာကျွန်တော်အာဘယ်တော့လုံးသက်10နှစ်ပြီတော့မယ်ကျွန်တော်လုံးသက်20ပြည့်တဲ့ခါကျရင်အသက်50ဆွန်းဆွန်းရှိသွားပြီဘာလို့လဲဆိုတော့ကျွန်တော်သူများဒီကကလေးတွေလိုမျိုးဒီမှာမွေးပြီးတော့ဖြစ်တာမဟုတ်တယ်ကျွန်တော်ကိုရအသက်30ကျော်မှနေဒီ join တော့ကျွန်တော် retire 20နှစ်20ပြည့်လို့ retire သွားရင်အသက်50ရှိသွားပြီ။အဲတော့အဲ့အသက်50ရှိရင်ကျွန်တော်ကအစိုးရပြောသလိုပဲအစိုးရအလုပ်ကိုပြန်လုပ်လို့ရတယ်။ဟုတ်ပြီနော်။ဟိုဘယ်လိုမလဲကိုအခုလက်ရှိအလုပ်လုပ်နေတဲ့ဟာမျိုးပဲပြန်ပြီးတော့လုပ်လို့ရတယ်။ကျွန်တော် training center ဒီ school house မှာပေါ့နော်ဒီကျွန်တော်တို့ဒီ navy နဲ့ပတ်သက်တဲ့ school house မှာကျွန်တော်ပြန်ပြီးတော့ instructor တွေနဲ့လုပ်ချင်တယ်အစိုးရနဲ့လုပ်လို့ရတယ်။အဲ့တော့ဟိုဘယ်လိုမလဲဘယ်လိုမလဲအဲ့အချိန်မှာဒါမှမဟုတ်လဲကျွန်တော်ကမလုပ်ချင်ဘူးစွန်းတော့လို့ပြောသလိုမျိုးတလောက်9000လောက်ပင်စင်ရတဲ့အခါမှာအဲ့တလောက်9000လောက်ပင်စင်ရကျွန်တော်မြန်မာနိုင်ငံပြန်နေခြင်းနဲ့ရဒါမှမဟုတ်မြန်မာနိုင်ငံအဲ့အချိန်မှာလဲအာဘယ်လိုမလဲဟိုဘယ်လိုမနေဂျင်တို့ဒါမှမဟုတ်လည်းပဲသူများတွေလိုမျိုးဥမာဟိုဘယ်လိုမလဲဒီယူဒီယာသွားနေခြင်းနဲ့ရတယ်ပါလီမန်နေခြင်းနဲ့ရဆိုတဲ့သဘောကအော်နော်တချို့တွေဆိုရင်ဒီရပင်စင်ကိုယူပြီးတော့အထူးသဖြင့်ဒီဘက်မှာ Caribbean ဘက်မှာနေတာရှိတယ်ဆောက်အမေရိကန်မှာသွားနေတာရှိဒါမှမဟုတ်လည်းပဲUS တိုင်းမှာပဲတခြားနေရာမှာ air retire အေးဆေးဆေးသွားနေကြနေရဟုတ်နော်အဲ့တော့ကျွန်တော်ဆိုတဲ့သဘော retire ဆိုတဲ့ဆိုတာဒီဆိုတဲ့မှာဒီမှာအလုပ်လို့ရှင်ပင်စင်ရတယ် retirement ရှိတယ်လို့ပြောတဲ့ခါကျရင်အလုပ်လုပ်တာကိုရက်တာကိုပြောတာပေါ့သူရဲ့ရတဲ့ benefit ကိုကျွန်တော်အဓိကဆိုတာ Okay အဲ့ဒါဆိုရင်သူက retirement အတွက်ကဒီလိုပင်စင်အပြင်တခြားကောဘာတွေရှိလဲအဲ့တော့တခြားဘာတွေရှိတယ်ဆိုတော့အခုလက်ရှိသူကကျွန်တော်တို့ဒီအလုပ်လုပ်တဲ့ခါကျရင်အခုချိန်ရစပြီးတော့ဗောနော်ပုံမှန်ကစအခုချိန်ရဆိုတော့ဒီ navy လေးကိုစပြီးတော့ဝင်လာနေသူတို့ကဘာပေးလဲဆိုသူတို့မှာ TSP ရှိတယ် TSP ဆိုတာ threat saving plan ဒါလို့ကိုကအပြင်ပုဂ္ဂလိကဟုတ်ပြီနော် civilian ဒီ private company မှာလုပ်တယ်ဆိုရင်သူတို့ကဘာပေးလဲဆိုတော့ 401k လို့ခေါ် retirement account retirement saving ဗောနော် retirement account အဲ့တော့ဆိုတော့ကျွန်တော်ပြောတယ်ပင်စင်လာစားဒီတတ်တတ်အပြင်မှာမှာဆက်တော့ပြောတယ် 401k လို့ခေါ်တဲ့ TSP ထဲမှာလည်းသူကပေးသေးတယ်အဲ့ဒါကအခုလက်ရှိဆိုရင်သူကဘယ်လိုပေးလဲဆိုရင်သူဒီသူတို့ဘက်ကအများဆုံး 5% ကြီးပေးတယ်ကိုက 5% ဟုတ်တယ်နော် 5% ကြီးသူက match လုပ်ပေးတယ်ဟုတ်ပြီနော်အာဆိုတဲ့သဘောကကိုက 1% main contribute လုပ်တယ်ဆိုရင်တော့သူက 1% ဒါလို့ကိုက 5% contribute လုပ်တယ်ဆိုရင်အာ 5% contribute တော့ကိုယ့်ရဲ့ base ကိုယ့်ရဲ့လစာတွေက 5% ကိုဒီ retirement account နဲ့ save နေလောက်တာဟုတ်ပြီနော်
အဲ့ဒါကဆိုတော့ကျွန်တော်တို့အစိုးရစစ်တပ်ကနေပြီးတော့ပေးတဲ့ပေးစင်လဆိုင်အပြင်ကမှထပ်ပြီးတော့နောက်ပိုင်းကျရင်ရဟုတ်ပြီနော်အဲ့ဒါကသူက investment တဘောမျိုးချက်ချင်းတော့ပြန်ထုတ်လို့မရဟုတ်ပြီနော်ချက်ချင်းတော့ပြန်ထုတ်လို့မရ investment တဘောမျိုးအဲ့တော့အဲ့ retirement account ကသူကအစိုးရကနေပြီးတော့ 5% အထိ match လုပ်ပေးတယ်။ဒါကြလို့ကိုက900ခန်းတော့ပေးသူက900ခန်းတော့ like ကိုကပေးပေးမယ်။ဆိုတဲ့သဘောကသူတို့စီကကိုက900ခန်းတော့တလားဟောအလကားရတဲ့သဘောမျိုး။ဟုတ်ပြီနော်။ဒါကြလို့ကိုက10000ခန်းတော့ထည့်တယ်ဆိုရင်သူတို့ကလည်းအဲ့မှာ900ခန်းတော့ကြည့်ပဲလုပ်ပေးမယ်။ဟုတ်ပြီနော်။အဲ့တော့ဟိုအဲ့ဘာမှသူကဟိုပြောမယ် 401k လို့ပဲသူမှ traditional ရှိတယ် Roth TSP ဆိုတာရှိတယ်ဒါကတော့ကျွန်တော်အသေးစိတ်မပြောတော့ဘူးအခုကအဲ့ဒါအထက်ကျွန်တော်ဒီသူရဲ့ retirement ကိုအဓိကပြောတာဟုတ်ပြီနော် now video now အပိုင်း topic တွေကြတော့မှကျွန်တော်ဒီ TSP လို့ TSP ဒီ retirement ပေါ့နော် traditional နဲ့ Roth ကြောင့်နောက်မှကျွန်တော် topic အနေနဲ့တည်တံ့ကျွန်တော်ဆက်ပြောမယ် okay အဲ့တော့ဆိုရတဲ့ဘောကအဲ့လိုမျိုးဟိုက investor ဘယ်လိုမလဲ investment account ပေါ့နော် retirement account ဆိုတော့စဉ်းစားကြည့်ပထမနှစ်ကနေပြီးတော့နှစ်20လုံးကိုကဟုတ်ပြီနော်ကိုကဒီပုံမှန်လို့ပုံမှန်လေးမျိုးလေးတစ်လကိုဥမာအဲကျွန်တော်ကိုက 10% contribute တယ်အစိုးရက 5% contribute တယ် 15% စုသွားဟုတ်ပြီနော်ကိုတိထက်များပြီးစုနိုင်တယ်ဆိုရင်တော့ကောင်းတယ်ဟုတ်နော်အဲ 20% ကိုကစုတယ်အစိုးရ 5% ပြီး 25% တလားကိုကစုသွားတယ်ဆိုတော့20ဘာနောက်တစ်ခုကကြတော့ तू ကကိုကအိတ်ထည့်တဲ့ပတ်စံဒီတိုင်း saving account အဲ့လိုမျိုးသွားတာမဟုတ်ဘူး तू က 401k လိုပဲ retirement investment account ဖြစ်တဲ့တောင် तू ကအမြဲတမ်းဒီအဲဘယ်ဥမာ तू ကတော့ဒီ S&P 500လိုမျိုးဟုတ်ပြီနော် stock index fund နဲ့မှာ तू က invest လုပ်ထားတာဟုတ်ပြီနော်အဲ့လိုမျိုး तू ကဟိုလာတိုင်း तू ကအမြဲတမ်း invest လုပ်တယ်ပြီးလို့ရှိရင်အဲ့ဒါကကိုသူတို့ရဲ့ tsb.gov ဆိုတဲ့ website မှာကိုအကောင့်နံပါတ်ကိုဝင်ကြည့်လို့ရတယ်ဟုတ်ပြီနော် तू က quarterly statement ပို့တယ်တစ်နှစ်တစ်ခေါက် statement ပို့တယ်ဟုတ်ပြီနော်အဲအဲ့တော့နောက်တစ်ခုကဘာလို့အဲ့လိုမျိုး investment account ကတော့ဟိုဘယ်လိုရမလဲစွန့်တော့လိုမျိုးကိုကလုတ်သက်ပြည့်လို့ထွက်ပြည့်လို့ရှိရင်အဲ့ပတ်စံကိုကိုကဟိုထုတ်လို့တော့မရသေးဘူးဘာလို့လဲဆိုတော့ tsb ကို 401k လို့ကဟိုအသက်59နှစ်ခွဲဟုတ်ပြီနော်အကြမ်းပါစပြီးထုတ်လို့ရကိုကအဲ့အသက်မပြည့်သေးဘူးဆိုရင်ထုတ်လို့တော့မရသေးဘူးမရရဲဘာလို့လဲဆိုရင်ကိုကအဲ့ဒီ TSP ဘောပဲဆက်ထားခြင်းနဲ့ထားလို့ရတယ်ကိုက7ရက်အလုပ်ကိုပြောင်းသွားတဲ့အခါကျရင်အဲ့ကို7ရက် company ရနော်အာပေးတဲ့အာ retirement account တွေ rate ထည့်ခြင်းနဲ့ဆိုရင်လည်းရဒီမှာကကျွန်တော်ပြောချင်တာကဟုတ်ပြီနော်ဒီ setup အလုပ်ကိုလုပ်လို့ရှိရင်ကိုကဟုတ်ပြီနော်ပင်စင်လာစားလည်းရမယ်အဲ့လိုမျိုးဒီ investment ကိုလည်းပဲသူတို့ကလုပ်အာဘယ်တော့မှအခလုပ်လို့ရတဲ့အခွင့်အရေးရှိတယ်ပေါ့နော်ဒါမှမဟုတ်ရင်ကိုကတခြားမှာလုပ်လို့ရှိရင်သူတို့က401k ရှိမရှိလို့ရှိရင်ကိုယ့်ဟာကို retirement account နဲ့တက် retire လုပ်ဖို့အတွက်ဆို retirement account တက်ဖွင့်ရမယ်။ဒီမှာ IRA လို့ဟာမျိုး individual retirement account ဟုတ်ပြီနော်ဒါမှမဟုတ်ရင်လည်းပဲကိုယ့်ဟာကိုအာဘယ်လိုရမလဲကိုယ့်ဟာတကယ်လို့1099နဲ့ဒါမျိုးဆူရှီလုပ်ပြီးတော့1099နဲ့အလုပ်လုပ်တဲ့ဆိုရင်တော့ solo 401k လို့ဘာလို့ဖွင့်ခြင်းနဲ့ဖွင့်ပေါ့နော်အာဒါကတော့သူရဲ့ retirement အမျိုးမျိုးရှိတယ်ဆိုကျွန်တော်ကတော့အခုဒီချိန်မှာကဲစစ်တပ်မှာလုပ်လို့ရှိရင်ဟိုတော့ pension လာစားလည်းရမယ် medical ကိုလည်းဟိုဘယ်လိုမှာသူက cover ဖြစ်တဲ့အပြင် retirement account ကိုလည်းသူကရှိ retirement account ကဘာလို့အဆင်အရေးကြီးလဲဆိုရင်သူကဘာလဲဆိုတော့ tax saving ဖြစ်တော့ဟုတ်ကဲ့နော်ဟိုဘာလဲဆိုတော့ကိုက inoa ဘယ်လိုမှာလဲကိုက income နေရာနေပြီးတော့အဲ့ဒီဟာတွေပြလိုက်လို့ရှိရင်ကိုရဲ့ tax မှာပို့ပြီးတော့ပေးရတဲ့ account တက်တာလည်းပေါ့နော်ဟိုအသေးစိတ်တော့ကျွန်တော်မပြောတော့ဘူးဒါအကြမ်းမီ idea ပဲကျွန်တော်ပြောပြတယ်အဲ့တော့ဟုတ်ကဲ့နော်အဲ့တော့ကိုကဘယ်လိုမလဲကျွန်တော်စဉ်းစားစီချင်တာဟုတ်ပြီနော်အကွာကယ်ရီယာတစ်ခုကိုလောက်တော့မယ်ဆိုရင်ဒီကကူမမဒီဗီပေါက်တယ်ဂရင်းကတ်ကြတယ်ဒီကိုဆောက်ရောက်လာတာလူတွေအနေနဲ့တော့ဆောက်တာချင်းကတော့အဆင်ပြေတဲ့အလုပ်တစ်ခုကိုတော့လုပ်ပါမယ်ဒါကျွန်တော်လည်းအရင်တော့အလုပ်ပဲလုပ်ခဲ့တာဒါပေမဲ့ကိုကအဲ့လိုမျိုးအဓိကတော့ကိုကဝင်ငွေတစ်ခုရဖို့လိုတယ်ကိုရဲ့ဟုတ်ပြီနော်နေစိတ်စားစိတ်ဟိုနော်ဒီ rent ပေးနိုင်ဖို့ပါညာခီးကွာပေါ့နော်အဲ့ဒါတွေကိုအဆင်ပြေဖို့အလုပ်တစ်ခုကတော့ဘယ်အလုပ်မဆိုတော့လုပ်လို့လုပ်ရမယ်ဒါပေမဲ့နောက်ထပ် career ကိုစဉ်းစားတဲ့အခါကျလို့ရှင်ကို့အတွက်ရေရှည်မှာဘယ်လိုမျိုးဟုတ်ပြီနော်ကို့ရဲ့ရေရှည်အနာဂတ်မှာဘယ်လိုကို့အတွက်ဟိုဘယ်လိုအကျိုးရှိမလဲဟိုနော်ကိုကဘာလို့လဲကျွန်တော်တို့တွေကအသက်ကငယ်သွားမှာမဟုတ်အသက်ကတဖြည်းဖြည်းကြီးလာမှာအသက်ကကြီးလာတာနဲ့အမြန်တခြားဒီဘယ်လိုမလဲအရင်ငယ်တုန်းအချိန်တော့လုံနိုင်မှာမဟုတ်တော့ဟုတ်ပြီနော်စကားကပြောလာဟုတ်ပြီနော်ဟိုဘယ်လိုမလဲကျန်းမာရေးရတော့လည်းကောင်းအဲ့တော့အဲ့ဒီအချိန်အတွက်ကိုကဘလောက်ကြီးအထိစဉ်းစားမတချို့ isso ပြောတာဟာအမေရိကကအခွင့်အမ်းများတယ်ပေါ့နော်မှန်တဲ့ this is program so true ပေါ့နော် this is အချင်းပိုတွေလို့အလုပ်ပြီးလို့ရှင်မပြန်တဲ့ Uber သွားဆွဲလိုက် Lyft သွားဆွဲလိုက်လို့ဆိုပြီးတော့ဟုတ်မလားအဲ့ဒါဆိုပတ်စံတွေအများကြီးရတယ်မှန်တယ်ဒါတွေလည်းမကောင်းဒါပေမဲ့အဲ့လိုမျိုးပထမကအလုပ်တစ်ခုလို့တခြားအလုပ် side job လို့အဲ့လိုမျိုးကဘယ်နှစ်နှစ်လုပ်လိုက်ဟုတ်နော်အဲ့ဒီကအဲ့ဒါကြောင့်ကျွန်တော်ပြောအဲ့လိုမျိုးကိုကပထမအလုပ်တစ်ခုလို့ channel နောက်ထပ်အလုပ်နောက်ထပ်ဟိုဘယ်လိုမလဲ side job
ဟိုအဘဘယ်လိုအောင်လဲဒီ Amazon Flex တို့ All visitors are requested to depart the ship ကျွန်တော်တင်မအောင်ပါမလို့အဲ့တော့ okay so အဲ့တော့ဟိုဘယ်လိုပြောမလဲဒီအာစောင်းကျွန်တော်ပြောရပါတယ်အဲ့တော့ဘယ်လောက်ဒီအထိအဲ့လိုမျိုးဒီ site job ကလုံနိုင်ပါလဲပေါ့နော်အထူးသဖြင့်ကိုကတကယ်လို့မိသားစုရှိလာပြီကလေးရှိလာပြီဆိုရင်ကိုကတစ်ခါကြိုက်စဉ်းစားကိုက site job အဲ့လိုမျိုးသွားမလားဟုတ်ပြီနော်အဲ့လိုမျိုးကိုကလုံမလားဒါဝင်ကလေးကိစ္စလုံမလားဒါမှကလေးသင်တန်းကြောင်လိုက်ဖို့မလားခါကြိုက်အဲ့လိုမျိုးအဲ့ဒါမျိုးကိုရဘယ်လိုပြောမလဲ balance ဖြစ်အောင်လုပ်ရတယ်ခါကြိုက်ရင်လည်းပဲအမြဲတမ်းဟိုပြောရမလဲဟိုအဲ့လိုမျိုးကြီးပဲအလုပ်ကိုပဲအရင်ကြီးအလုတ်ကတော့လုတ်ကိုလုတ်အောင်ဘယ်အလုတ်မှဘယ်အလုတ်မှဆိုကိုကအလုတ်ကတော့ကျွန်တော်တို့စူးစမ်းပြီးတော့လုတ်အောင်ပါပဲလူတိုင်းကလည်းကျွန်တော်တို့မြန်မာလူမျိုးကအလုတ်ကိုလာတယ်သူကနေသူစူးစမ်းကြတယ်ဒါပေမဲ့အချိန်အလုတ်ကိုစူးစမ်းတဲ့ခါကျလို့ရှိရင်ကိုကရေရှင်မှာဘလောက်ကြီးအထိကိုတက်ပြန်ကြံနေပေါ့နော်အဓိကကျွန်တော်အဲ့ဒါမျိုးတွေထည့်ပြီးတော့စဉ်းစားစေချင်တယ်အဲ့တော့ဟိုပြောရမယ်တချို့ကကျွေးလိုက်လို့ရှိရင်ဟိုဥမာတချို့ဆိုရှိရအလုတ်ကိုတစ်ပတ်မှာ9ရက်မှာ9ရက်လုံးအလုတ်3ခုလောက်ဖြည့်ခွာလောက်တယ်ဥမာပထမတစ်ခုဆိုရင်စာဥမာသူသဖြင့်ပထမ3ရက်က7တောက်ဆိုင်မှာနောက်2ရက်ကဥမာနောက်တဲ့တဆိုင်မှာနောက်2ရက်ကကြတော့အဲ့လိုနောက်တဲ့တဆိုင်မှာအဲ့လိုမျိုးကြတော့ခါကြပြီးမှသူက9ရက်လို့9ရက်မရှိရလို့လည်းတသက်မှမရှိဘူးအဲ့တော့ဟိုဘယ်လိုအောင်လဲရေရှည်ဘယ်လောက်ကြီးကြီးကိုကတွားနိုင်မယ်ပေါ့နော်ပြီးလို့ရှိရင်အဲ့ဒီကရတဲ့ပတ်စံကကိုကတကယ်ကိုဂဂနာနာနဲ့ဟိုသေးသေးချာချာနဲ့ invest တွေပါလို့ကိုစူးဆောင်းစူးဖို့ဆောင်းဖို့တော့လုပ်နိုင်တာဟုတ်နော်အဲ့ဒါမျိုးလည်းကျွန်တော်ထည့်စဉ်းစားကြည့်တယ်ထည့်ပြီးတော့စဉ်းစားကြည့်ချင်းအတုသဖြင့်ညာစစ်တက်ကသူကသူ system နဲ့သူကရှိပြီးသားကိုအဲ့ပုံစံထဲမှာပေါ့နော် system နဲ့ကိုဝင်သွားလို့ရှိရင်ကိုကအတင်းအားဆိုင်နေကြမလို့သူ flow လေးနဲ့ပဲသူကသွားရုံပဲကိုကအဲ့မှာမှာနည်းနည်းလေးပို့ပြီးတော့ manage လုပ်ပြီးအားဆိုင်လိုက်တယ်ဆိုရင်ကိုကဘယ်လိုအောင်လဲပို့ပြီးတော့အဆင်ပြေပြေပို့ဖြစ်သွားတယ်ပေါ့နော်အဲကျွန်တော်အဲ့ဒါမျိုးဆိုလိုချင်တာအဲ့တော့ okay အဲ့တော့ကျွန်တော်အခုညီကုန်းကျုပ်အနေနဲ့ကစစ်တပ်မှာစစ်တပ်ဒီ American ရဲ့စစ်တပ်ဒီအလုပ်တွေတဲ့ဒီ American မှာလက်ရှိဘယ်လိုအောင်လဲလုပ်နေတဲ့ career တွေထဲမှာဆိုရင်တော့သူကဒီပင်စင်ကိုမသိမချင်းပေးတဲ့အလုပ်ထက်ရတစ်ခုပေါ့နော်အဲ့တော့ပင်စင်ရတယ်ပြီးရင်နောက်တစ်ခုကကျတော့အလုပ်ထက်မှလုပ်ရင်းနဲ့နာမည်ဟိုမျိုးတစ်ခုခုယောဂဖြစ်တာတို့အဲ့တော့မှဘယ်တော့မလဲဒီကောင်းကြိုက်တာကျွန်တော်ဆိုရင်မှကောင်းကြိုက်တယ်ဆိုပြီးပြောထားတာရှင် migraine ပေါ့နော်အဲဘာလဲခါနာတာတို့ဒီမှာတချို့ကျွန်တော် colleague တွေဆိုရင်မှညာပဲအိမ်မပြောတာအဲ sleep study တွေပဲလောက်ရနော်အဲ့လိုမျိုးနဲ့ပတ်သက်တဲ့ဟာမျိုးဖြစ်တဲ့အတွက်ကြောင့်ဆိုရယ်သူက disability benefit တက်ပေးတယ်။အောင်တော်ငွေရေးချေအဲ့လိုဟာမျိုးပြီးလို့ရှိရင်ကျန်းမာရေးဟုတ်ပြီနော်ပင်စင်ရသွားတဲ့ခါကြလို့ရှိရင်ဆေးကန်းဆေးရုံအတွက်ကျန်းမာရေးလည်း cover ဖြစ်တယ်။ဘာမှဟိုဘယ်လိုမှ insurance တွေပါထပ်ပြီးတော့လုံဆောင်မလို့တဲ့ဟာမျိုးပေါ့နော်။အာဘာလို့ဆိုတော့အသက်အကြီးလာတဲ့ခါကျရင်အဲ့ဒါကြီးလည်းအရေးကြီး။အဲ့လိုမျိုးပေးတဲ့ဟာ benefit တွေရှိတယ်။အပြင်မှာသူက retirement အတွက်ကိုလည်းသူက investment တွေပါလည်းလုပ်လို့ရတယ်။ဥပမာ TSP လို့ခေါ်တဲ့ investment မျိုးအဲ့လိုမျိုးတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကအခုဒီဗီဒီယိုကြည့်တဲ့လူတွေနဲ့ကျွန်တော်စစ်တပ်ကို join မယ်လို့စဉ်းစားတယ်ဆိုရင်ဒါမှမဟုတ် join တင်တာမ join တင်တာစဉ်းစားတယ်ဒီလိုအချက်တွေကိုလည်းပဲထည့်ပြီးတော့စဉ်းစားကြည့်စမ်းနော်အဲ့ဒါ okay ဒီနေ့ကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်